စင်ကာပူနိုင်ငံမှာအတိုက်ကပံကြွတားနာခြင်းချင်းအတွက်တိုက်ကပံအနည်းခါးနဲ့ပခုံးနာတာညံတက်တာကိုတိုက်ကပံပလတ်စတာခေါင်းကပ်ရှင်အတွက်တိုက်ကပံအဖြူလူတန်းပေါင်းများစွာရဲ့ယုံကြည်မှုကိုရရှိနေပါတယ်နာခြင်းဟာနာဇန်တိုက်ကပံကျန်းစာကျန်းစာကုမ္ပဏီကထုတ်လုပ်တဲ့စမ်းသပ်အဆင့်ကောက်ွယ်ဆေးဟာ COVID-19 ကရောဂါကိုတုံ့ပြန်တားဆီးနိုင်တဲ့ကိုယ်ခန္ဓာစနစ် Antibody ကိုအင်အားကောင်းကောင်းနဲ့ထုတ်လုပ်ပေးနေကြောင်းသိရပါတယ်။ဒီကောက်ွယ်ဆေးကိုပထမအဆင့်နဲ့ဒုတိယအဆင့်စမ်းသပ်မှုတွေပြုလုပ်ထားပြီးချိန်မှာရလကစိတ်ကျေနပ်စရာဖြစ်နေခဲ့တယ်လို့ဆိုပါတယ်။လူပေါင်း100လောက်ကိုစမ်းသပ်ထိုးနှံပေးထားရမှာအလုံးလူက Antibody အားကောင်းကောင်းထွက်ပေါ်ခဲ့တာကိုတွေ့ရကြောင်း American ဆေးဝါးသုတေသနကုမ္ပဏီကထုတ်ပြန်ထားပါတယ်။Johnson ရဲ့သူတေသနလုပ်ငန်းစဉ်မှာဆန္ဒရောက်ပါဝင်သူတွေကိုအသက်အရွယ်ပေါ်မူတည်ပြီးတော့အုပ်စုနှစ်စုခွဲလိုက်ပါတယ်။ပထမအုပ်စုကအသက်18နှစ်နဲ့55နှစ်ကြားအရွယ်တွေဖြစ်ပြီးတော့နောက်အုပ်စုကတော့အသက်65နှစ်ထက်အရွယ်တွေဖြစ်ပါတယ်။ကနဦးစစ်ဆေးတွေ့ရှိချက်တွေအရတော့ကာကွယ်ဆေးစမ်းသပ်ထားသူအလုံးလိုလို Antibody ထွက်ရှိခဲ့တယ်လို့လည်းသိရပါတယ်။အထူးသဖြင့်တော့အသက်ပိုငယ်တဲ့အုပ်စုမှာ29ရက်အတွင်းဆေးထိုးထားသူ69ရာခိုင်နှုန်းက Antibody ပြည့်ထွက်ခဲ့တာကိုတွေ့ခဲ့ရပါတယ်။ကာကွယ်ဆေးထိုးပြီးချိန်မှာခက်ပြော့ပြော့ဖျားတာ၊ဆေးထိုးထားတဲ့နေရာကနာကျင်တာ၊ကိုယ်လက်ကိုက်ခဲတာ၊ခေါင်းကိုက်တာနဲ့နွမ်းနေတာမျိုးဘေးထွက်လက္ခဏာအနေချင်းခံစားရသူတွေရှိတယ်လို့လည်းဆိုထားပါတယ်။တချို့လူနာတွေကိုကြိုတင်စီစဉ်ထားတဲ့အတိုင်းဒုတိယအတုပ်ဆေးထပ်ထိုးမှဖြစ်ပြီးတော့အများစုကတော့ဆေးတစ်ချိန်ထိုးပြီးတာနဲ့ Antibody ထွက်နေပြီလို့လဲ Johnson & Johnson ကမှတ်ချက်ပေးခဲ့ပါတယ်။ Johnson & Johnson က Ebola, Zika, HIV နဲ့ RSV ကာကွယ်ဆေးတွေထုတ်လုပ်တဲ့ဤပညာကိုအခြေခံပြီးတော့ဒီဆေးကိုတီထွင်ထားတာလို့ပြောပါတယ်။ဈေးကွက်ထဲလက်တွေ့တင်ဖို့ရောင်းချတဲ့အဆင့်ထိရောက်ဖို့ဆိုရင်တော့ပို့ပြီးတော့ကျေပြတ်နဲ့တတိယအတုံးနဲ့နောက်ဆုံးအဆင့်စက်သက်မှုတွေလိုအပ်နေသေးပါဒီအဆင့်မှာလူပေါင်း6000လောက်ကိုကောက်ွယ်ဆေးထိုးပေးပြီးတော့ရလဒ်တွေကိုစုဆောင်းသွားနိုင်ဖို့အစီအစဉ်ထားပါတယ်။ဒီအဆင့်ကိုဖျက်ချော်ဖို့ကတော့လပေါင်းအတော်ကြာအောင်အချိန်ယူရအောင်ပါ။ကောက်ွယ်ဆေးစမ်းသပ်မှုတွေမှာအမေရိကန်အစားအသောက်နဲ့ဆေးဝါးကုတ်ကဲမှုဌာန FDA ရဲ့တင်းကျပ်တဲ့စီမင်းစည်းကမ်းတွေနဲ့အညီလိုက်နာသွားမယ်လို့လည်း Johnson & Johnson ကကြေညာထားပါတယ်။ COVID-19 ကရောဂါအတွက်ကောက်ွယ်ဆေးနောက်ဆုံးအဆင့်စမ်းသပ်နေတဲ့အဖွဲ့အစည်းတချို့ရှိနေပြီးတော့အများစုကတော့ဈေးကိုနှစ်ချိန်ပြန်ထိုးဖို့လိုအပ်ကြကြောင်းလည်းသိရပါဗျ။